DC Universe ရဲ့အမောင်မိုင်ဆုံးတိုင်းလက်တစ်ခုဟီးရိုးတွေကလူသားတွေကိုကက်တင်ခဲ့တဲ့ကမ္ဘာတစ်ခုဆိုပေမဲ့မကြခင်မှာမျှော်လင့်ချက်တွေဟာကြောက်ရွံ့မှုအဖြစ်သို့ပြောင်းလဲသွားပါတော့တယ်ဒီနေ့ recap မှာတော့ Injustice God Among Us Year 1 Issue 1ကိုပြောပြပေးသွားမှာဖြစ်ပါတယ်။ဗန်မန်တယောက်ဂေါ်တမ်မျိုးကတိတ်ဆိတ်သွားပြီလို့တွေးနေပါတယ်။ညဘက်ဆိုရာဇဝတ်မှုတန်တွေမကြားရတော့ဘူး။ကလေးတွေလည်းတနက်တန်တွေနဲ့နိုးရတော့မှာမဟုတ်ဘူး။အမှောင်ထဲမှာအော်ဟင်းငိုချစ်တန်တွေလည်းမရှိတော့ဘူး။လမ်းမတွေပေါ်မှာရဲကားအချက်ပေးတန်တွေလည်းမကြားရတော့ဘူး။ဒါကဗန်မန်တယောက်အမြဲတမ်းမျှော်လင့်ခဲ့တဲ့ဂေါ်တမ်ကိုဖြစ်ချင်ခဲ့တဲ့အရာပါ။ဒါကအိမ်မက်မဟုတ်ဘူး။ဒါကပြောမြန်ဖြစ်နေတဲ့အိမ်မက်ဆိုးပဲ။ဒါကအကြောက်တရားရဲ့တိတ်ဆိတ်ခြင်းပဲ။ဒီတိတ်ဆိတ်ခြင်းကိုဖြိုခွင်းလိုက်တာကတော့ကဘာကိုအုပ်ချုပ်နေတဲ့စစ်မနက်တန်တွေထွက်ပေါ်လာပါတယ်။ဒါကအာနာရှင်ရဲ့စိတ်ချက်ပဲ။ကဘာတဝမ်မဲအော့စတီရဲ့တမန်နီစီမင်းတွေနဲ့အုပ်ချုပ်ခံနေရတယ်လို့ဗန်မန်ကဆိုပါတယ်။အချိန်အားဖြင့်လွန်ခဲ့သော9နှစ်စူပါမန်တယောက်အိပ်ပျော်နေရကနေရုတ်တရက်နိုးလာပါတယ်။ဘေးမှာရှိတဲ့သူ့ဇနီးဖြစ်သူလူဝစ်လင်းကိုပြုံးပြုံးကြီးကြည့်နေပါတယ်။ဒီညမှာသူတသက်တာကြားဖို့တဲ့အတန်ထဲမှာအကောင်းဆုံးအတန်ဖြစ်နေလို့ပါ။သူတယောက်တည်းစီကနှလုံးခုန်တန်တစ်ခုထွက်ပေါ်လာလို့ဖြစ်ပါတယ်။အကြောင်းကလူဝစ်လင်းရှိမှာကိုဝင်ရှိနေလို့ဖြစ်ပါတယ်။စူပါမန်တယောက်ရုတ်တရက်ထားရက်လိုက်ပြီးကိုတို့တွေအရာအလုံးတေချာစီစေးဖို့လိုတယ်။သားတစ်ခွဲကန်ကိုဆက်သွယ်လိုက်မယ်။အဲ့ဒီမှာယုံကြည်စိတ်ချရတဲ့သူတွေရှိတယ်။ပထမ3ဘက်မှာအန်ရရှိမှာမဟုတ်ဘူးကိုတို့အတွက်နေရာခက်ကြီးကြီးလိုတယ်လို့ပြောနေတော့မှလူဝစ်ကအော်ခေါ်နေပါတယ်စူပါမန်ကဆက်ပြီးမက်ထရိုပိုလီကနေပြောင်းရမယ်စမောဖေးကပိုလုံကြုံပြီးကလေးကိုဆွဲရင်နဲ့ပြုစုပြောထောင်ဖို့ပိုကောင်းတယ်လို့တွေးနေတော့လူဝစ်ကစာအုပ်နဲ့ပြစ်ပေါက်လိုက်မှတတိပြန်ဝင်လာပြီးလူဝစ်ကိုမင်းစာအုပ်နဲ့ပြစ်ပေါက်လိုက်တာလားလို့မေးလိုက်ပါတယ်လူဝစ်ကဒီတက်ပိုကြီးတဲ့အရာနဲ့ပြစ်ပေါက်ရှင်တာလို့ဆိုပါတယ်ဆက်ပြီးတော့ကလေးအတွက်ကြိုတွေးပေးတာကြိုက်ပေမဲ့မင်းရဲ့စူပါစပီအုံနောက်ကိုခဏလောက်အနားပေးပါအောင်ဒီအချိန်လေးမှာပျော်ပျော်နေကြရအောင်ဆိုပြီးနန်းတော်မဲ့အချိန်မှာပဲလူဝစ်ရဲ့ဖုန်းကနေအချက်ပေးတဲ့မြည်လာပြီးနှစ်ယောက်သားရဲ့ကြည်နူးစရာအချိန်လေးကိုနှောက်ယှက်သွားပါတော့တယ်လူဝစ်ကကောက်ကင်လိုက်ပြီးဒါ Daily Planet ကပဲဒီညစိတ်ကမ်းမှာဝင်ကြီးတယောက်ကလက်ပေးလက်ယူလုံးမယ်လို့အမည်မဖော်လို့တဲ့တတိပေးတယောက်ကစာပို့လာတယ်လို့ပြောပါတယ်စူပါမန်ကအတူတူလိုက်ခဲ့မယ်လို့ပြောရလူဝစ်ကမင်းငါကိုဝင်ရှိနေမှမသိခင်ကဒီလောက်ကောက်ွယ်ပေးတာမဟုတ်ဘူးမင်းကကလေးကိုပဲဂယူးဆိုင်နေတာမင်းရဲ့အစီအစဉ်ကပေါ်လာပြီမင်းကကဘာကိုမျိုးပွားဖို့ရောက်လာတဲ့ကြိုသားမဟုတ်လားလို့ဆိုပါတယ်လူဝစ်ကဆက်ပြီးတော့ငါ6လလုံးလုံးစူပါပေါ်မှာထိုင်ပြီးမနေခြင်းဘူးလို့ပြောပါတယ်စူပါမန်ကအဲ့ဒီအချိန်မှာအကြားအယုံတစ်ခုရလိုက်ပါတယ်လူဝစ်ကပြဿနာချိလို့လားဆိုတော့စူပါမန်ကမသေးကြဘူးလို့ပြောပါတယ်လူဝစ်ကငါဂျင်မီကိုခေါ်သွားလိုက်မယ်မင်းကကဘာကြီးကိုကယ်ဖို့သွားလိုက်ပါအောင်လို့ဆိုပြီးအလုတ်စီထွက်လာခဲ့ပါတယ်တစ်ဖက်ကမြို့ရဲတဲ့နေရာမှာတော့ပန်မန်တယောက်လူဆိုးနှစ်ကောင်ကိုချေပလန်နဲ့တီးနေပါတယ်အဲ့ဒီအချိန်မှာစူပါမန်ရောက်လာပြီးအကူညီလိုသေးလားမင်းမက်ထရိုပိုလစ်ကိုပါလာလောက်တာလဲလို့မေးလိုက်ပါတယ်ပန်မန်ကလူဆိုးကရုံးကောင်ကိုအပကတ်ကျွေးရင်စတားတစ်ခွဲကန့်ကိုငါလာတာအဲ့မှာအရေးကြီးဖြစ်စီတစ်ခုအခုခံလိုက်ရတယ်လို့ရှင်းပြပါတယ်စူပါမန်ကမင်းဖုန်းခေါ်လိုက်လဲရတာကိုကဲပါမင်းပြီးရင်ငါ့ကိုအပေါ်မှာလာတွေ့ဆိုပြီးပြန်တက်သွားပါတယ်မက်ထရိုပိုလစ်ရဲ့တိုက်ခုံဘိုးတစ်ခုပေါ်မှာတော့စူပါမန်ကငါ့မှာတည်င်းတစ်ခုရှိတယ်လို့ဆိုပါတယ်ပန်မန်ကဆရာကြီးအထာနဲ့တိတ်မအော်တဲ့ပုံစံနဲ့လူဝစ်မှာကိုဝင်ရှိနေပြီလို့ပြောလိုက်ရစူပါမန်ကမင်းဘယ်လိုတည်လဲလို့ပြန်မေးလိုက်ပါတယ်ပန်မန်ကမင်းရွှေ့ထွက်နေတယ်မျက်စိတက်ငယ်အိမ်ကျဲနေတယ်ဘယ်ဘက်လက်တုံနေတယ်မင်းကပုံမှန်အားဖြင့်ဒီလိုကြောက်လန့်တဲ့လက္ခဏာတွေမပြတတ်ဘူးနောက်ဆုံးတစ်ခေါက်ဒီလောက်ကြောက်နေတာတွေ့တာဒွန်စတိတ်နဲ့ရေဆိုင်တုန်းကအခုကဒွန်စတိတ်မဟုတ်ဘူးမင်းကငတုံးတကောင်လို့ပြောနေရလို့ရှင်းပြလိုက်ပါတယ်တစ်ဖက်မှာတော့လူဝစ်လိန်ရှိတဲ့စိတ်ကမ်းမှာဂျင်မီကသူမလာတော့ဘူးလူဝစ်လို့ပြောလိုက်ရလူဝစ်ကငါတို့ဒီအကျင့်ပြည့်ကောင်စီဝင်ကို10မိနစ်လောက်ထပ်ဆောင်လိုက်ရအောင်ဆိုပါတယ်ဂျင်မီကငါတို့လိုက်ခဲ့တဲ့အမည်မဖော်လို့တဲ့တည်င်းပေးတိုင်းကအရှင်းင်းဖြစ်ခဲ့တာပဲလို့ညှဉ်းညူနေတော့မှပဲအုတ်ထုတ်ဆောင်ပြီးကိုအင်းကြီးဝက်လာတဲ့လူတယောက်ရောက်လာတာကိုတွေ့လိုက်ရပါတယ်ဂျင်မီမင်းရဲ့ကင်မရာကိုအသိပြလိုက်လို့လူဝစ်ကပြောလိုက်ပါတယ်သူတို့စောင့်နေတော့မှပဲကိုအင်းကြီးနဲ့လူကကောင်စီဝင်ကြီးမဟုတ်ဘူးလို့လူဝစ်ကပြောနေတော့မှပဲဂျင်မီရဲ့ကင်မရာရှေ့ကိုတနက်တလက်ရောက်လာပါတယ်ဘက်မန်တို့ဘက်မှာစူပါမန်ကသူ့ကလေးရဲ့ကော်ဖာသားဖြစ်ပေးစေခြင်းတယ်လို့ပြောလိုက်ပါတယ်အဲ့ဒါကိုကြားတဲ့ဘက်မန်ကအံ့ဩသွားပါတယ်စူပါမန်ကကပတ်တော်သုံးစုံတော့ကိုယ်တိုင်အံ့ဩသွားတာပဲဟဲ့အောင်မင်းရဲ့နှလုံးခုန်တန်ကိုငါကြားရတဲ့ Bruce လို့စလိုက်ပါတယ်လူဝစ်ဆိုစီမှာတနက်ပစ်တန်တစ်ချက်ထွက်ပေါ်လာပြီးဂျင်မီအပြစ်ခံလိုက်ရပါတယ်လူဝစ်ကဂျင်မီလို့အော်ဟစ်နေပါတယ်အုတ်ထုတ်ဆောင်ပြီးကိုအင်းကြီးဝတ်ထားတဲ့လူကငါဖက်နှက်ပေါ်မှာဂျင်မီရဲ့သွေးနေဆွန့်လွှတ်တယ်လို့ပြောပါတယ်ကိုအင်းကြီးနဲ့လူကအုတ်ထုတ်ကိုပြစ်ချလိုက်ပြီး Hi Louis လို့ပြောလိုက်ပါတယ်အဲ့ဒီလူကတော့ဘက်မန်ရဲ့အချစ်တော်ဂျိုကာနဲ့ဟာလေကွင်းပဲဖြစ်ပါတယ်နောက်တစ်ပိုင်းကိုနောက်နေ့မှာဆက်တင်ပေးသွားပါမယ်